မင်္ဂလာပါ။ဘောင်မီဘောက်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ယခုတင်ပြမှာကတော့အောင်လာအန်ဆိုင်လို့ခေါ်တဲ့ဘောင်မီစပိုင်သွင်းအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ရှုစားနားတော်တာဆင်ပြေကြပါခင်ဗျာ။အောင်လာအန်ဆိုင်လို့ပြောလိုက်တာနဲ့ကျိုးဝိုင်းထဲမှာအသားညိုညိုနဲ့လက်စွမ်းပြနေတဲ့လူတန်ကြီးကိုကျွန်တော်တို့တွေ့မြင်ရမှာပါ။ဝမ်ချန်ပီယံရှစ်မှာအောင်စားသမားတအုပ်ဖြစ်ပြီးမြမလန်ကိုကပားစင်မြင့်ထွက်တွင်ဝင်ကျွားစေခဲ့သူတအုပ်လည်းဖြစ်ပါတယ်။ဘာမီပိုင်တုံတို့အများကြီးကြတဲ့မြမနိုင်ငံကိုစားပြုဝမ်ချန်ပီယံရှစ်အောင်စားသမားတအုပ်လည်းဖြစ်ပါတယ်။အောင်လာအန်ဆိုင်ဟာအမေရိကန်နိုင်ငံအတုံးချကိုခံပညာတိုက်ခိုက်ရေးလောကမှာဘာမီစပိုင်တုံတို့လူတိများတဲ့မြန်မာနိုင်ငံသားကချင်လူမျိုးအမေရိကန်နိုင်ငံသားတိုင်းပေါင်းစုံတိုက်ခိုက်ရေးသမားတို့ဖြစ်ပါတယ်။အရက်6ပေတလက်မနဲ့ခန္ဓာကိုယ်လေးချိန်185ပေါင်ရှိပြီးကြောပြင်ပခုံးနေရာတွင်ဂျိမ်းဘောင်းဟုတက်တူးထိုးထားသော MMA Middleweight Champion တအုပ်လည်းဖြစ်ပါတယ်။စင်ကာပူမှာအခြေစိုက်ကျင်းပသောဝမ်ချန်ပီယံရှစ်အဖွဲ့အစည်းကကျင်းပသည့်ဝမ်ချန်ပီယံရှစ်ခပတ်လူပွဲများတွင်မစ်ဒယ်ဝေးနှင့်လိုက်ဟဲဗီဝေးတန်းများတွင်နှစ်ထပ်ကွန်ချန်ပီယံတဦးလည်းဖြစ်ပါသည်။အောင်လာအန်ဆိုင်ကို1985ခုနှစ်မေလ21ရက်နေ့တွင်ကချင်ပြည်နယ်မြကြီးနားမြို့မှမွေးဖွားခဲ့ပါသည်။၎င်း၏နာမည်ပြောင်းမှာဘာမီပိုင်သွန်းတို့အမည်ရတဲ့မြန်မာစပယ်အိုးအမည်ဖြစ်ပါသည်။၎င်းဟာမြန်မာနဲ့အမေရိကန်နိုင်ငံသားတအုပ်ဖြစ်ပြီးခန္ဓာကိုယ်အမြင့်6ပေနဲ့တက်လက်မှရှိပါတယ်၎င်းဟာဘရာဇီးမှာဆင်းသက်လာသောဂျင်ချစ်စုလက်ဝတ်နဲ့ဝီထိုင်းပညာကျွမ်းကျင်သူတအုပ်ဖြစ်ပါတယ်အောင်လာအန်ဆိုင်ဟာလက်ရှိအမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်မှာနေထိုင်ပြီးဆန်ဖို့ MMA အသင်းမှာဝင်ရောက်ရှင်ပြိုင်နေသူတအုပ်လည်းဖြစ်ပါတယ်၎င်းရဲ့အကြောင်းကတော့အောင်လာသည်ဂျေနာလုပ်ငန်းရှင်ဦးအင်ဆန်ထူးအောင်နှင့်ဒေါ်ရှက်တန်နန်ဘူတို့၏မွေးချင်း9ယောက်ထဲကစတုထမြောက်သားတဦးဖြစ်ပါတယ်။ကချင်ပြည်နယ်မြကြီးနားမြို့ဒူကထောင်ရက်ကွက်မှကချင်တိုင်းရင်းသားတဦးဖြစ်ကအတန်းပညာကိုရန်ကုန် International School တွင်တက်ရောက်သင်ကြားခဲ့ပြီး2000ခုနှစ်ကုန်2002ခုနှစ်တွင်အမေရိကန်နိုင်ငံမှစတင်အခြေချ၍အမေရိကန်နိုင်ငံမီရှိဂန်ပြည်နယ်အင်ဒရူးတက္ကသိုလ်မှစိုက်ပျိုးရေးဘာသာရပ်ကိုဝေရရှိထားသူတဦးလည်းဖြစ်ပါတယ်2005ခုနှစ်တက္ကသိုလ်တက်နေစဉ်ကာလမှာပဲအပျော်တန်းကလပ်ပွဲများနဲ့ရှင်ပြန်ထိုးတက်နေခဲ့ပြီးပညာရှင်လက်ဝီလောကတဲ့သို့ဝင်ရောက်လာခဲ့သူတဦးလည်းဖြစ်ပါတယ်အောင်လာသည်နိုချီကောအာကစားကိုကောလိပ်ကျောင်းသားဘဝ2005ခုနှစ်မှာတည်းစတင်ကစားခဲ့ရမှမာရှယ်အတ်တို့ကူပြောင်းလာသူတဦးလည်းဖြစ်ပါတယ်။သူသည် BJJ ခေါ်ဂျပန်တိုင်းကစားကြီးမျိုးမှဆင်းသက်လာသောဘရာဇီးလီယန်ဂျင်ချစ်စုနှင့်ထိုင်းနိုင်ငံမှမွေထိုင်းကိုလိုက်စားခဲ့သူတဦးလည်းဖြစ်ပါတယ်2008ခုနှစ်တွင်မေရီလန်းပြည်နယ်ဘော်တီမိုးသို့ပြောင်းရွှေ့ခဲ့ပြီးဘရာဇီးလီယန်အမည်ရှိ MMA ကလပ်အသင်းတွင်ဝင်ရောက်လေ့ကျင့်နေခဲ့ပါတယ်2005ခုနှစ်တွင်ပွဲဥထက်တွင်အီမာဆန်ကိုရှုံးနိုင်ခဲ့ပြီး2006ခုနှစ်တွင်၃ပွဲဆက်တိုက်နိုင်ရရှိခဲ့ပါတယ်2009ခုနှစ်မေလတွင်အိန္ဒိယပြည်နယ်တွင်ထိုးတက်ခဲ့သည့်စစ်ပြန်ဟောင်းပြိုင်ဘက်ခရစ်ပရိုက်ကိုပထမအချိန်မှပင်အနိုင်ယူခဲ့ကာနာမည်ရရှိလာခဲ့ပါတယ်ထိုတိုက်ပွဲမှာပြိုင်ဘက်၏ဦးခေါင်းကိုဂျိုင်းအောက်တွင်ညှက်ထားကာအသက်ရှူမြအောင်ညစ်ပြီးချုပ်ရွတိုက်သောတိုက်ကွက်တစ်ခုပါဖြစ်ပါတယ်ထူပြိုင်ပွဲပြီးမှ၎င်းဟာဘာမီပိုင်သွန်ဆိုတဲ့အမည်ကိုရရှိခဲ့ပါတယ်2010ခုနှစ်ဒီဇင်ဘာလ3ရက်နေ့တွင်နယူးဂျာစီပြည်နယ်အက်တလန်တစ်မြို့တွင်ကျင်းပသော Reynolds Combat တွင်ပြိုင်ပွဲကို၎င်း၏ရှင်ပြိုင်ဘက်ကိုရှုံးနေက UFC အတန်းစီတဲရောက်နိုင်ရန်နှောင့်နှေးခဲ့ပါတယ်။
2012ခုနှစ်စက်တင်ဘာလ9ရက်နေ့တွင်နယူးဂျာဆီပြည်နယ်အက်တလန်တိတ်မြို့တွင်မစ်ဒယ်ဝိတ်တန်း၌ပြန်ဘက်ကိုထိုးသက်ရာဒုတိယအခြေတွင်အနိုင်ရရှိခဲ့ပါသည်2019ခုနှစ်ဇွန်လ30ရက်နေ့တွင်ရန်ကုန်မြို့၌ကျင်းပသောကိုခန့်ပညာပေါင်းဆောင်အသုံးပြုရှင်ပြိုင်သည့် MMA 1 Championship ပြိုင်ပွဲတွင်မစ်ဒယ်ဝိတ်တန်းကပ္ချန်ပီယံဘိုလူပွဲတွင်အောင်လအန်ဆိုင်ကလက်ရှိချန်ပီယံပစ်ဒစ်ကိုလက်ရည်အသာထိုးတက်ပြီးအမှတ်ဖြင့်အနိုင်ရရှိကကပ္ချန်ပီယံဆုကိုစုကူးနိုင်သောပထမဆုံးမြန်မာလူမျိုးတဦးဖြစ်လာခဲ့ပါသည်2019ခုနှစ်ဇူလိုင်လ4ရက်နေ့တွင်အမေရိကန်နိုင်ငံလက်ဖီကတ်မြို့၌ကျင်းပခဲ့သောWorld MMA Award 2019ပြိုင်ပွဲတွင်နိုင်ငံတကာအကောင်းဆုံး Fighter ဆု International Fighter of the Year ဆုကိုရရှိခဲ့ပါသည်ထို့ဆုပေးပွဲကိုပြည်တွင်းနှင့်အခြေစိုက်သည့် Fighter Only Magazine ကရွေးချယ်ချီးမြှင့်ခြင်းဖြစ်ပြီးဤဆုပေးပွဲတွင်အောင်လအန်ဆိုင်သည်တစ်နှစ်တာအကောင်းဆုံးအားကစားသမားဆု၏စကားတင်ဆင်းရဲလဲပါဝင်ခဲ့ပါသေးတယ်အောင်လအန်ဆိုင်ဟာစုစုပေါင်းပြိုင်ပွဲ38ပွဲထိုးသတ်ခဲ့ပြီးနိုင်ပွဲ26ပွဲရှုံးပွဲ10ပွဲရှိခဲ့ပါတယ်အောင်လအန်ဆိုင်ဟာလက်ရှိမှာတားအောင်ထီတမီလင်းနဲ့ဇနီးနဲ့အတူမိသားစုဘဝကိုဖြတ်သန်းလျက်ရှိပါတယ်အောင်လအန်ဆိုင်ဟာမြန်မာနိုင်ငံကိုစားပြုပွဲတော်တော်များများကိုတက်ရောက်ခဲ့ပါသေးတယ်ဒါအပြင်လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်မှာလဲခေါ်ယူတွေ့ဆုံကအားပေးစကားဆိုခုပါတယ်သူဟာမြန်မာနိုင်ငံခီးသွားလုပ်ငန်းရဲ့ Brand Ambassador တော်ဦးလဲခန့်အပ်ခြင်းကိုခံခဲ့ရပါတယ်အောင်လအန်ဆိုင်ကသူ့ကိုသူဟာချိုးဝိုင်းထဲမှာကြားတကောင်လိုရဲရဲပင်မဲ့ပြင်ပမှာတော့ခင်မင်းနှစ်လိုပဲရှိတဲ့ပြန်ဘက်ကောင်းတော်ဦးပါလို့၎င်း၏ရှင်ပြန်ဘက်အားကစားသမားများကချီးကျူးကြပါတယ်အောင်လအန်ဆိုင်ဟာမစ်ဒယ်ဝိတ်ချန်ပီယံရှစ်ကို2020ခုနှစ်အောက်တိုဘာလ30ရက်တောက်ကြနေညမှာရိုက်ဒါနဲ့စင်ကာပူနိုင်ငံတွင်ထိုးသက်သွားဖို့ရှိပါတယ်အောင်လအန်ဆိုင်ဟာလက်ရှိမှာအဆိုပါပြိုင်ပွဲရှင်ပြိုင်ထိုးသက်ဖို့အတွက်အကောင်းဆုံးနဲ့အပြင်းထန်ဆုံးကြိုးစားနေပါလို့သတင်းရရှိပါတယ်ခင်ဗျကျွန်တော်တို့အတူတူအောက်တိုဘာလ30ရက်နေ့တောက်ကြနေကြရင်TV ဖန်သားပြန်ပေါ်မှာအတူတူအားပေးကြစပါစို့ကျွန်တော်တို့ Bami's Spark Channel ကမိတ်ဆွေတို့အတွက်ဘုဒ္ဓတရားဖြစ်ပေါ်ရာစိတ်ဝင်စားဖွယ်ရာအကြောင်းများကိုအစဉ်ပြင်ဆက်လျက်ရှိပါတယ်ကျွန်တော်တို့ Channel လေးကိုနှစ်သက်တယ်ဆိုရင် Bami's Spark Channel လေးကို Subscribe လုပ်ထားပေးဖို့ပြောပြရစေခင်ဗျာမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေကြောင်း Bami's Spark Wine တို့များမှစုမုံကောင်းတောင်းလိုက်ပါရခင်ဗျာWave Mile.